ောက်ကြလို့မြားတဲ့ခကြည့်တယ်မှာမေကူလိုအောင်ဖြစ်ဖို့ချည်ရင်မင်းမြလားဒေါ်မယံမြားတဲ့စဝိုင်းထဲမှာလဲမထဘူးတူတွဲရင်ငါမင်းမြလားချင်းရထားကြီးစိုက်ကတဲ့အခါငါတို့ဦးကလာဆောင်ရင်ကြောင်မြားတဲ့ခကြည့်တဲ့မှာလက်ကိုလုံးလုံးဖြစ်ဖို့ချက်သူမြင်မြလားဒေါ်မယံမြားတဲ့စဝိုင်းထဲမှာလက်မချဖို့တူတွဲရင်သာမြင်မြလားဘချင်ရထားကြီးစက္ကတော်မှာမာရိုလေးပြေခီစရင်မြင်မြလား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 ပြတဲ့ကဘာမျိုးကြီးတယ်မိပွင့်လို့ဆောင်ရတဲ့ຢາတွေများစဲမိပွင့်နေမြပြတဲ့ကဘာမျိုးကြီးတယ်မိပွင့်လို့ဆောင်ရတဲ့ຢາတွေများစဲမြင်မြလား